အားလုံးပဲမင်္ဂလာပါ UK မှာရှိတဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေချမ်ပီယံပေးတဲ့အားလုံးမင်္ဂလာပါဆိုတော့အာရှဆုံးပေါ်လေး2016ကာတာကမ္ဘာဖလားပြကာတာမဟုတ်ပေါ်လေအမေရိကန်ကမ္ဘာဖလားပေါ်လေမက္ဆီကိုအမေရိကန်ကနေဒါကမ္ဘာဖလားပြိုင်ပွဲကြီးမှာဒါအခုအခုကမ္ဘာလားချေစပွဲစကန်တာကတောင်အမေရိကပဲရှိသေးတယ်ဒါပေမဲ့အာရှဆုံးကအခုစပြီးတော့ရောင်းဝမ်းစကန်တယ်ရောင်းဝမ်းတော့သိပါတယ်
มากาอุกเวมากันปีเดชิมาจรกุมชิตีจาบาเนสออโตบา18เนกันเนทุริยาอโจมากุมชิตีจารอเมมาอะเถงาอคุเลชิมาดุริยาอสินกบะพลาเปลี่ยนเวเยดุริยาอสินโกตัดทวาบีไอ้แท้มาเวอาเซียนกะอะเถนีเดมาสิงคโปร์ตัดลาเดตะฉีเนมาปากีสถานเลตัดทวาบีรอปะทะกบะพลาเปลี่ยนเวตะไมชาปะทะมาอะซงจีชิซบวยกันเนปาเลสไตน์เลกัมโบเดียကိုနိုင်ပြီးတော့သူလည်းတက်သွားတယ်ဆိုတော့အခုလောလောဆယ်မှာဒါအခုဒီအင်ဒိုနီးရှားဆိုလေဘရူနိုင်းကို6ခုပြတ်နိုင်တယ်မြန်မာကတော့ပထမပွဲတော့က5ခုတခုနဲ့နိုင်ပြီးတော့ဒုတိယပွဲတည်ကြတော့အခုကျွန်တော်နောက်ဆင့်တက်သွားတယ်ဆိုတော့အခုနောက်ဆင့်တက်သွားတဲ့အချိန်မှာအခုအကြောင်းမပြောခင်ကမ္ဘာပလာချစ်စစ်ပွဲကအခုဒုတိယအဆင့်ကိုရောက်တဲ့အခါမှာလည်းကျွန်တော်တို့က AFC လို့ခေါ်တဲ့ AFC ကပ်ပြိုင်ပွဲရဲ့ qualifying နဲ့လည်းဆိုင်တယ်ဆိုတော့ဒုတိယအဆင့်ကိုရောက်တဲ့အချိန်မှာကျွန်တော်မြန်မာအသင်းကဒီစီးတီးရထားတဲ့ဂျပန်ရဲ့အစောပိုင်းနဲ့ဒုတိယဆင့်ကိုကြိုရောက်ထားပြီးတော့ရောက်ထားတဲ့ဂျပန်ရဲ့စီးတီးရရဲ့မြောက်ကိုရီးယားတို့နဲ့တအုပ်စုတွေကြာပြီးတော့အုပ်စုပြီးမှပါတယ်မြန်မာကဂျပန်ရဲ့စီးတီးရရဲ့မြောက်ကိုရီးယားရဲ့မြန်မာရဲ့ပါတဲ့အထက်မှာဒါအုပ်စုတွေခွဲပြီးတဲ့အချိန်မှာပေါ့လေကာအုပ်စုအမှာကာတာရဲ့အိန္ဒိယရဲ့ကူဝိတ်ရဲ့အာဖဂန်နစ္စတန်ပါတယ်အုပ်စုပြီးမှတော့မြန်မာကဂျပန်ရဲ့စီးတီးရရဲ့မြောက်ကိုရီးယားတကယ်ကိုပွဲချက်တော့ပြီးတော့မှအုပ်စုစီမှာတောင်ကိုရီးယားရဲ့တရုတ်ရဲ့ထိုင်းရဲ့စင်ကာပူရဲ့ပါပြီးတော့အုပ်စုဒီမှာတော့အိုမန်ရဲ့ကာချစ်စစ်စတန်ရဲ့မလေးရှားရဲ့ထိုင်ဝမ်ရဲ့ပါတယ်အုပ်စု E မှာတော့အီရန်ဥဇ်ဘက်ကစ္စတန်တာမင်နစ္စတန်နဲ့ဟောင်ကောင်ပါပြီးတော့အုပ်စု F မှာအီရတ်ရဲ့ဗီယက်နမ်ရဲ့ဖိလစ်ပိုင်အင်ဒိုနီးရှားဒီအုပ်စုကတော့ထူးခြားတယ်အာဆီယံ3သင်းတောင်ပါတယ်အုပ်စု G မှာဆော်ဒီအာရေဗျာပေါ့လေမန်ချီလီရဲ့ဆော်ဒီအာရေဗျာရဲ့ဂျော်ဒန်ရဲ့တာဂျီကစ္စတန်နဲ့ပါကစ္စတန်ဖြစ်ပြီးတော့အုပ်စု H မှာ UAE, Bahrain, Yemen နဲ့ Nepal အုပ်စု I မှာတော့ Australia ရဲ့ပြီးတော့မှ Lebanon ရဲ့ Bangladesh ကိုပထမဆုံးခြေဖို့ဆိုပဲအောင်လာတဲ့ Palestine ပေါ့လေဒါကအခုကျွန်တော်တို့စပြီးတော့အုပ်စုတွေခွဲလိုက်တဲ့အတွက်ကြောင့်မြန်မာကဒီ Syria ရဲ့မြောက်ကိုရီးယားရဲ့ Japan နဲ့ဘာဖြစ်ဖြစ်မြန်မာပြည်သက်တွေအတွက် Mitoma တို့ Kubo တို့ဒီချိန်ထဲမှာ Ando တို့ Tomiyasu တို့ Japan သားမတွေအများကြီးကျွန်တော်တို့တွေ့ရမယ်တကယ်ကိုဂျပန်ဟာအခုနောက်ဆုံးပွဲနောက်ဆုံး6ပွဲစတိုက်နိုင်ထားတဲ့အသင်းဖြစ်တော့ဘာဖြစ်ဖြစ်ကျွန်တော်သူ့မနာခွဲမှာကျွန်တော်ပြီးခဲ့တဲ့2022ကမ္ဘာဖလားပြိုင်ပွဲနဲ့ကျွန်တော်မြန်မာနဲ့တွေ့ခဲ့ပြီးအဲတော့လည်းတွေ့ခဲ့ပြီးဒါဂျပန်ကမြန်မာနဲ့ထပ်ပြီးကြတာဒီချိန်မှာတော့ကျွန်တော်ကမြောက်ကိုရီးယားနဲ့ဆီးရီးယားနဲ့တအုပ်စုတွေမှာထပ်ပါတယ်ဆိုတော့အခုလောလောဆယ်ဒီ2026ကတာဒီအမေရိကန်ကမ္ဘာဖလားပြိုင်ပွဲပေါ့လေအမေရိကန်ရဲ့မက္ဆီကိုရဲ့ကနေဒါရဲ့ဒီကမ္ဘာဖလားပြိုင်ပွဲမှာပြိုင်ပွဲဝင်အသင်း48သင်းဖြစ်သွားတော့အာရှဆုံးကနေစုစုပေါင်း8သင်းတိုက်ရိုက်အောင်မယ်ပြီးတော့ playoff ကတစ်သင်းပါဝင်8သင်း plus 1ပေါ့လေအနည်းဆုံး8သင်းအောင်မယ်အရင်တော့ဆိုရင်ကျွန်တော်တို့အာရှတိုက်က4နေရာခွဲ9နေရာလောက်ပါတာဆိုတော့အဲ့ဒါကိုအခုလောလောဆယ်မှာအခုအုပ်စုခွဲလိုက်တဲ့အချိန်မှာကျွန်တော်တို့ကကမ္ဘာဖလားပြိုင်ပွဲရဲ့အုပ်စုမှာခြေစပွဲမှာပေါ့လေဒုတိယအဆင့်ခြေစပွဲမှာပထမဒုတိယရအသင်းတွေကတတိယအဆင့်ကိုတတိယတက်ပြီးတော့တတိယနဲ့စရုထရတဲ့အသင်း18သင်းကအာရှဆုံးမှာခြေစပွဲတွေဝင်ဝင်ရမယ်ဒီနေရာမှာကျွန်တော်ခုနပြောတဲ့အုပ်စုပထမဒုတိယရတဲ့အသင်းတွေက2သင်း2သင်းတက်သွားရင်18သင်းဖြစ်သွားမယ်ဘာလို့ကျွန်တော်ဆိုအုပ်စုက6အုပ်စုကိုဆိုအုပ်စု6အုပ်စုမှာ18သင်းဖြစ်သွားအဲ့တက်သွားတဲ့18သင်းကိုတတိယအဆင့် qualify မှာ6သင်း3အုပ်စုသူတို့ထပ်ခွဲမယ်6သင်း3အုပ်စုထပ်ခွဲမယ်ပြီးတော့အဲ6သင်း3အုပ်စုထပ်ခွဲပြီးတော့အဲ6သင်း3အုပ်စုကနေသူတို့ကတူတက်အပြင်2သင်း2သင်း2သင်းနဲ့6သင်းတိုက်ရိုက်အောင်မယ်6သင်းတိုက်ရိုက်အောင်မယ်ပြီးတော့မှလက်ကျန်2နေရာကိုသူတို့ playoff ပုံစံထပ်ရွေးမယ်ဆိုတော့တူတက်အပြင်သူက AFC ပြိုင်ပွဲအတွက်အခုလောလောဆယ်မှာဒါစုစုပေါင်း8သင်းရွေးမယ်ဒုတိယရတဲ့အသင်းတွေကဒါအုပ်စုဒုတိယရတာကဒုတိယရတဲ့အသင်းတွေကိုသူတို့ကပြန်ခွဲပြီးတော့တသင်းရတိုက်ရိုက်အောင်ပြီးတော့ channel 2သင်း playoff ကမှာပေါ့လေဒါကအခုလက်ရှိအနေထားပေါ့လေဘာဖြစ်ဖြစ်ကျွန်တော်မြန်မာကအခုဘာဖြစ်ဖြစ်ကျွန်တော်တို့အာဆီယံကနေဒါတကယ်အရေးသွေးရှိတဲ့အဲဒီဘယ်လိုပြောမလဲဂျပန်နဲ့ကန်ရမယ်ကမ္ဘာအကြီးဆုံးဘောလုံးကွင်းဖြစ်တဲ့ပျိုယန်ကပြည်သက်2သိန်းလောက်ရှိတဲ့ကွင်းကြီးမှာလည်းတွားကန်ရမယ်တကယ်လို့မြောက်ကိုရီးယားကလက်ခံမယ်ဆိုတကယ်လို့မြောက်ကိုရီးယားတော့အများပဲဆိုမြန်မာမြောက်ကိုရီးယားရဲ့ပျိုယန်ကွင်းကြီးမှာကန်ရမယ်ဂျပန်ရဲ့ national ကွင်းကြီးမှာကန်ရမယ်ပြီးတာနဲ့အခုလက်ရှိမှာဆီးရီးယားနဲ့ကန်ရမယ်ဘာဖြစ်ဖြစ်မြန်မာအတွက်တော့သတင်းကောင်းဖြစ်တဲ့ဒါမကောက်ဘူးသူတို့နိုင်တဲ့နှစ်ချော့ပေါင်းနိုင်လို့နောက်ဆင့်တက်သွားတယ်။ဘာဖြစ်ဖြစ်ခူဘိုတို့
Mitomiyasu, Mitomaru, the Paka and do a power when to get Japan Zamari to get quality Zamari and Yaibele, Minamino, a power when Zamari and Yaiso Japan, they would know Sabichia, we don't Yamane, Japan, yet that Tudia chain Kabapala tattooing my poison at two, that Kabat cheese of Pyongyanga, Kuemal and Yamatuaka, Yabushiba, the Taro, the top, the set chop, Kabapala, Pianguchine, Tudia, Saint Asha, so cheese of Pui, Chopi Bari, along Jesu to Mari.